bớt điều ya, por tu cara.有些五个。有时呗，哎，烧的，没烧了些苦不烧的，特别家里没得呢，喏，你家对他们，家里都有。ကျောင်းမှာလုပ်ချင်တဲ့လူတွေကိုဝေပေးမယ်။မိုက်ဖုန်းနဲ့တော့မရောက်စီတယ်နော်။အဲ့ဒီစာအုပ်ကိုလာလိုက်လာပြီးတော့ပထမဆုံးစာမျက်နှာကိုကြည့်လိုက်။ဘာရေးထားလဲ။ဒီကကျွန်တော်ဆွေးနွေးသွားတာက MRA ကျွန်တော်ဆွေးနွေးသွားတယ်နော် MRA ကြောင့်မလို့ကျွန်တော်တို့ engineer ကောင်စီဆိုတာပေါ်လာတယ်ပေါ့
MRA ကိုလက်တွေ့အကောင့်ထဲပေါ်ဖို့အတွက်ဒီနေ့ကောင်စီပေါ်လာတယ် MRA မှာသူဘာတောင်းဆိုတာလဲဆိုရင်နံပါတ်1 accreditation engineer professional service ပေးမဲ့လူတွေက accredited program တွေပေါ်ရမယ်နံပါတ်1ပြီးလို့ရှိရင်သူတို့က assessment and evaluation လုပ်ပြီးတော့အဲ့လူတွေကိုကျွန်တော်တို့ register လုပ်ပေးရမယ် register လုပ်ပေးရမယ်ပြီးလို့ရှိရင် license ထုတ်ပေးရမယ်ပြီးလို့ရှိရင် national PE ပေါ့ထုတ်ပေးမယ်အဲ့ဒီအနေမှာတစ်ဆင့် ACPE ဆိုပြီးတော့ ASEAN Charter Professional Engineer လုပ်တယ်အဲ့ဒါဆိုရင်အဲ့ဒီပညာရှင်တွေက mobility ရမယ်နော်အဲ့လိုကျွန်တော်ဆွေးနွေးခဲ့ဟုတ်ပြီအဲ့ဒါဆိုရင်အဲ့ဒါကိုလက်တွေ့အကောင့်ထဲပေါ်ဖို့ကိုကျွန်တော်တို့နိုင်ငံမှာဘယ်လိုလုပ်မလဲပေါ့ဘယ်လိုလုပ်ကြမလဲဘယ်လိုကိုင်ကြမလဲပေါ့အဲ့တော့လက်တွေ့အကောင့်ထဲပေါ်ဖို့အတွက်က MBS မှာကျွန်တော်တို့လုပ်လာတာကြာပြီဆွေးနွေးတာကြာပြီဘယ်သူမှလည်းပြီးမဆိုင်ဘူးဘယ်သူမှလည်းနားမထောင်ဘူးဘယ်သူမှလည်းမပြောဘူးဘယ်သူမှလည်းစိတ်ဝင်စားဘူးပေါ့ဖြစ်တယ်ပေါ့အဲ့တော့အဲ့လုပ်ငန်းလုပ်လို့ရအောင်ဆိုပြီးတော့ဥပဒေကဲတော့ဥပဒေတစ်ခုပေါ်လာမှလိုက်လို့ကြမယ်ဆိုတဲ့အတွက်ကြောင့်မို့ဒါဥပဒေဆွဲတယ်ဥပဒေဆွဲပြီးတော့နောက်ဆုံးကြတော့အဲ့ဒီဥပဒေက2000နဲ့ရှေ့တင်ပေါင်းများစွာထွက်တဲ့ဥပဒေက2013ကျမှတော့ထွက်လာတယ်ပေါ့2013မှာကျွန်တော်စလုပ်ပြီးတော့အခုအဲ့ဒီဥပဒေကနေပြီးတော့ဒါကိုတောင်းဆိုလာတယ် program တွေက credited program ဖြစ်ရတယ်အဲ့ဒီ accreditation ကိုလည်းဒီ National Professional Body ကနေပြီးတော့ credit လုပ်ရမယ်ဆိုတဲ့ဟာပေါ်ပေါက်လာပြီပေါ့နော်ဒီလောက်တည်းအဲ့ဆောက်ရဲ့ဘာလို့စာမျက်နှာမှာဒီအင်တာကောင်စီဥပဒေဆိုတာပေါ်ပြလာတယ်အဲ့ဒါဟောင်းတဲ့သက်သုံးလုံးကဆက်ရှိရမှာကြာတယ်အဲ့ကြာတဲ့အထဲမှာလုပ်ငန်းကော်မတီအဲ့ဒီက effect တွေထုတ်တာလုပ်ငန်းကော်မတီတွေမှာဒီနေရာသူ့ပြည်နယ်ဆိုင်ရာဒီပြည်စီမပြည်လုပ်ငန်းကော်မတီဆိုတာပါတယ်ဒါပေမဲ့အဲ့တော့ engineer သူ့ပြည်ပညာရေးဆိုင်ရာဆိုတာ engineer သူ့ပြည်ပညာရေးဆိုင်ရာဆိုတဲ့ဟာဘာလာပြန်လာလဲဆိုရင် discipline ကိုဘာလာပြန်လိုက်တာ discipline ကိုပြန်လိုက်တာ discipline base ကိုရေသွေးစီစစ်ဒီမှာပြည်ရေးဆိုတဲ့ဟာက accreditation ကိုပြောတာနော်အဲ့တော့ engineering education က accreditation ကိုဒီလိုဘာလဲလို့ပြောတာက engineer သူ့ပြည်ပညာဆိုင်ရာရေသွေးစီစစ်ဒီမှာပြည်ရေးဆိုတာပေါ့အဲ့လိုမှလို့ကိုယ်ကောပြီးပတ်လိုက်လို့ရှိရင်အဲ့ဒီပုံမှာမှတ်ဖို့တယ်လမ်းမှာစီသေးလို့တော့ပြီးဆို assessment and evaluation လုပ်ဖို့အောင်လာပြီးတဲ့ကလေးတွေဝယ်ရပြီးတဲ့ကလေးတွေဒီလိုရှင်းလက်မှတ်ရဖို့အတွက်သူက assessment လုပ်မယ် evaluation လုပ်ပြီးလို့ရှိရင်သူ registration လုပ်ပေးရမယ်ပြီးလို့ရှိရင်က license ထုတ်ပေးရမယ်အဲ့ဒါလုပ်ဖို့တော့ပေါ့ပုံနဲ့စီသေးလုပ်ငန်းကောပြီးဆိုတော့ပြတယ်အဲ့ဒီအောက်ကမှတော့ရှင်းဖို့စိတ်ကတင်းနေလို့ကောပြီးရှင်းဖို့သိက္ခာ ethics နဲ့ပတ်သက်ပြီးတော့ဒီ engineer တွေကကျွန်တော်တို့ဟိုပါပေါ့ဗါလဲဟိုဒီချက်ကလည်းဟာတစ်ခေါက်ပြရတယ်တစ်ခေါက်ပြရတယ်ပြပြီးတော့တောင်းနေတဲ့ကိစ္စတွေပုံပြီးတော့အဲ့လိုဟာမျိုးဆိုလို့ရှိရင်လည်းအဲ့ဒီသိက္ခာနဲ့ဒီထဲမှာဆိုလို့ရှိရင်ထိန်းသိမ်းဖို့အဲ့ဒီပုံပြီးလို့နောက်တော့စီကထိန်းသိမ်း disciplinary ပေါ့နော်ဟိုဒီစီကဖောက်ပြတာလူမျိုးစီကဖောက်ပြတာစီကဖောက်ပြတာစသည်အဲ့ဒါတွေဖြစ်လို့ရှိရင်လည်းဆိုတာဒီလိုဖောက်ပြနောက်တော့စံချင်းဆိုတဲ့ဟာက standard ပေါ့ standard ကိုဒီလုပ်ငန်းချီကစားသုံးပြလို့ရှိရင်ကဒီဟိုသူ့ရဲ့ trade လိုက်သူ့ရဲ့ discipline လိုက်ပေါ့ဒီလုပ်ငန်းတွေမှာ norm တွေပေါ့ဒီရှိမယ်အဲ့ဒါတွေကိုကျွန်တော်တို့စူးစီးမယ်ပြီးလို့ရှိရင်ကဟိုနိုင်ငံခြားမှာလုပ်နေတဲ့ဒီလုပ်ငန်းများဟိုကျန်တဲ့ကောင်စီတွေကနေပြီးတော့ refer လုပ်လို့ရှိရင်အဲ့ဒီကနေ disseminate ကျွန်တော်တို့လေ့လာကြမယ်ပြန်ပေါ်ကြမယ်အဲ့လိုက engineer ပညာစင်စစ်မပြတ်တရားရေးလုပ်ငန်းဆိုတာအခုလုပ်နေတဲ့ CPD PDB အဲ့လုပ်ငန်းတွေအတွက်နော်ဒီနောက်တစ်ခုက engineer ပညာဆိုင်ပုံစံများပေါ်စီကဒီစစ်တီမတူလုပ်ငန်းကော်မတီဆိုတာကျွန်တော်တို့ရှိမှာနေရာကုမ္ပဏီတွေကလည်းဒီတွင်းကကုမ္ပဏီတွေရှိတယ်ဒေါက်တာ engineer လုပ်ငန်းတက်လုပ်နေတာက
ကျွန်တော်တို့တော့ရှောက်တဲ့လုပ်နေတာပတ်စံရှိတဲ့လုပ်တဲ့လုပ်ဒီမှာပညာရှင်မပေါ့ဘူးဆိုတဲ့ပညာရှင်ကိုဒီကနာမည်ပဲခံထားတယ်ပေါ့ခံထားပြီးအဲ့လူကနာမည်ခံပြီးထားတယ်တကယ်ကြတော့ပြင်လူကတိုင်းပဲလုပ်နေကြတယ်နောက်တစ်ခုကဝိညာဉ်မလေးမှာအရှိတဲ့ဖြစ်တယ်ဖြစ်လက်ဖြစ်ပေါ်အဲ့လူကအဲ့ဒီနိုင်ငံပညာရှင်ကဒီလိုမဆိုင်ဘူးဒီနိုင်ငံမှာဥပဒေမရှိလို့ဒါဒီပါလဲလောအလုံးမတွေသုံးကြလို့ဖြစ်ရပါတယ်ဆိုပြီးထုတ်ချတော့ဒါပေမဲ့လာလာကိုကြည့်လိုက်တဲ့အခါကျတော့အဲ့ဒီတရားလူကိုပေးထားတာကဒေါ်လာ1000ကိုပေးထားတဲ့အချိန်မှာဒီမှာအင်ဂျင်နီယာ96သိန်းလောက်ရတယ်ဆိုတော့ဖြစ်တယ်ဖြစ်တော့ဒါတွေကိုလည်းကကရမယ်အဲ့ဒီလည်းကျွန်တော်စီးရမယ်ဆိုပြီးတော့ဒီအင်ဂျင်နီယာပညာရှင်ကိုရင်းများကိုစီးများစီးပြီးတော့ဒီလိုလုပ်ချက်ပြီးတော့ဟုတ်တယ်နောက်တစ်ခုကလိုအပ်ချက်က positive တွေကြားတော့မကောင်းဘူးများဆိုတာကျန်တဲ့ issue တွေပါဖြစ်လာလို့ဖြစ်ပါလာတဲ့ issue တွေပေါ်ပြီးတော့ဒါတွေကျွန်တော် support လုပ်တယ်အဲ့ဒါပြီးတော့အဲ့ဒီကျမ်းမှာကျွန်တော်တို့ဒီ accreditation နဲ့ပတ်သက်တဲ့လုပ်ငန်းကိုဆောင်ရွက်ဖို့ဆိုပြီးတော့ဘယ်လိုလဲ accreditation committee ကိုထောက်ဖွဲ့တဲ့အခါမှာအဲ့ဒီ committee ရဲ့တာဝန်ရမှာလဲဆိုလို့ရှိရင် committee ကအတိအမှပြုပြီး engineer ဘွဲ့ဒီပညာဘွဲ့ဒီပညာတွေလို့မှာများကိုအားလျော်သောအခါအားလျော်သောထုတ်ပြန်ကြီးညာခြင်းဘယ်ဘွဲ့တွေဘယ်ကျောင်းကပေးတဲ့ဘယ်ဘွဲ့တွေဘယ်ဒီပလိုမာတွေကတော့ကော်ဖီရနေပြီးတော့ဒီမှာပြပါတယ်စီစစ်ထားပြီးပါပြီသူတို့သင်ကြားပြီးကုချနေတဲ့ခါလေးကနော်ဒီဟိုဘောအာဆီယံဒေသရဲ့လိုအပ်ချက်များတဲ့အညီနိုင်ငံတော်ရဲ့လိုအပ်ချက်များတဲ့အညီဒီလိုသင်ကြားကုချပေးနေပါတယ်ဆိုပြီးတော့ထောက်ခံပြီးတော့ကျွန်တော်တို့ public လုပ်ပြရနော်ကော်ဖီရဒီမှာပြီးတော့ဘွဲ့ဒီပလိုမာရသူများအားရှောက်ထမ်းလိုအပ်သောလုပ်ငန်းဆိုင်ရာအရေးရှိများသတ်မှတ်ခြင်းနော်အဲ့ဒီရတဲ့ဒီကော်ဖီရဒီမှာပြီးတော့ဘွဲ့တွေရှိမယ်ဒီပလိုမာတွေရှိမယ်အဲ့လူတွေကခုနအော်တော့ခုနသူ့ကိုပြီးအောင်ပြီးဆိုလို့သူ့အေးပေးမှလားအစိမ်းပေးမှလားစသည်အပြင်ဒီနံပါတ်ချက်တွေကျွန်တော်တို့ကထောက်ခံပြီးတော့လုပ်ပေးတယ်အဲ့လိုလုပ်တဲ့နေရာမှာကျွန်တော်တို့ကအားလုံးအောင်လဲဆိုရင်မြန်မာနိုင်ငံကောင်းစီဤအင်ဂျင်နီယာပညာအထူးပညာဆိုင်ရာအရေးသွေးစီတဲ့ဒီမှာတွေ့တဲ့ဆာလေးတွေဘူဝါရတဲ့လုံထုံးလုံနည်းများဒီကြားရေးဆွဲအတည်ပြုရတယ်ဟုတ်အဲ့တော့ရေသွေးစီတဲ့ဒီမှာတွေ့တဲ့ဆာလေးဘူဝါရတော့ပါဘူဝါရတော့ပါလေpolicy ဟုတ်ပြီလုံထုံးလုံနည်းများပါလေဘယ်လိုလဲရပါ့ procedure policy and procedure ဆွဲအောင်ဟုတ်ကဲ့လားနောက်တစ်ပိုင်းဆက်ပါဒါပါလေဒီဦးဇာဖတ်ပြနေတာပါလေဒီဦးမှာဒါလို့လို့ဒါဥပဒေကဒါလို့ပါပြောတယ်ဒီဥပဒေကဆက်လို့အဲ့တော့ policy and procedure ဆွဲရမယ်ပြီးလို့ရှိရင်ပြည်သက်ဆိုင်ရေးသွေးစီဒီမှာပြီးရင်လက်ဆွဲပြုစုရတယ်။ manual ဆွဲရ။ manual ဟုတ်လား။ manual ဆွဲရ။အဲ့တော့စီစီရေးအစီအစဉ် scheduling ဘလို့ဘယ်နေ့ဘလို့စစ်မယ်ဘယ်နေ့ဘလို့စစ်မယ်ဘယ်ကြောင့်ဘလို့စစ်မယ်သိသိရေးစစ်။ဟုတ်။ရေးသွေးစီဒီမှာပြီးအစီအစဉ်နဲ့အတိအကျရာယူလို့ဆောင်ရအတွက်ပေါ်လာတော့ဒီကြားကြီးကအားလုံးသက်ဆိုင်ရာဒီပြန်တက်ကို college ပြန်တောင်းမှန်တဲ့အတွက်ရေသွေးစီကြီးတတ်မှတ်ချက်ထုတ်ပြန်ပေးရ program ကိုဆက်လက်ဘယ်လောက်ကြာလဲတက်ချက်ပြီးတော့ဒါကိုဆရာတို့ public လုပ်ပြရအောင်နောက်တစ်ခုကအင်ဂျင်နီယာပြည်တဲ့လုပ်ငန်းများအားဒီမှာပြည်ပြီးအတွက်အခဲဖြတ်ပုံဝင်များပြည်တောင်းပေးရတယ်ဒီလိုကြတယ်ရွေးချယ်ပြီးတော့တောင်းပေးရတယ်အခဲဖြတ်ပုံဝင်များအခဲဖြတ်မှုပတ်တတ်တဲ့အစီအစားစီခါတာများလက်ခံရရှိတွေ့ရှိချက်များစစ်စစ်သုံးသက်ချက်များကိုအခြေခံ၍ အင်ဂျင်နီယာပြည်ဆိုင်ရာလုပ်ငန်းတွေအစီအစဉ်ကအတိအကျပြုနိုင်ရတဲ့ဆုံးဖြတ်ရတဲ့ကဲ၍လိုအပ်ချက်များရှိပါကလည်းဆက်လက်ဆောင်ရွက်နိုင်ရတဲ့ကြောင်းကြပေးရတဲ့အတိအကျပြုကာလအားသတ်မှတ်ပြီးအဲ့တော့သွားပြီးတော့တို့စစ်ပြီးပြီအဲ့ကြောင်းကြီးကျွန်တော်စစ်ပြီးတဲ့အခါမှာလိုအပ်ချက်ကတော့ဘာတွေရှိနေတယ်လိုအပ်ချက်ရှိနေတဲ့အခါကျတော့အဲ့လိုအပ်ချက်တွေပြင်မှာပြင်ပြီးလို့ရှိရင်အတိအကျပြုပြီးတယ်စသည်အဖြစ်ဒါလည်းကျွန်တော်အကြောင်းပြပြီးတော့ဒါမှမဟုတ်လည်းတို့စဉ်းစားပြီးလဲဆိုရင်စဉ်းစားပြီးလဲဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ရှင်းပြရသတ်မှတ်ပေးရ
ဘယ်ဘွဲ့ပဲတင်တန်းကိုတော့ကာလအပြင်9နှစ်တတ်မှတ်လိုက်ပြီသို့မဟုတ်3နှစ်တတ်မှတ်လိုက်ပြီသို့မဟုတ်2နှစ်တတ်မှတ်လိုက်ပြီဒီကြပေးတာအင်ဂျင်နီယာပြန်ဆိုင်လုပ်ငန်းစီစဉ်များပေါ်အတိအကျပြုကိစ္စနဲ့ပတ်သက်ရှင်းလင်းမှုရှိခြင်းဆောင်ရွက်ချက်ပေါ်ကျင့်သုံးမှုရှိခြင်းပတ်သက်ရေးစဉ်းစားကြံရှိဘက်ကတက်ခံပြီးပြင်ဆင်ပေးတာအဲ့တော့ကျွန်တော်တို့ကအတိအမှန်မပြုဘူးလို့ပြောတယ်အဲ့အကြောင်းကပြောတယ် complaint တက်လာအဲ့ complaint ကဒီဟာကသူတို့လုပ်ထားတာစဉ်းစားပြပါတယ်ဘယ်လိုစစ်တာပါလို့ပါသူက complaint လုပ်လို့ရတယ်အဲ့တော့ complaint လုပ်တဲ့ procedure ကိုကျွန်တော်ဆွဲပေးတာဆွဲပေးတာကျွန်တော်အဲ့ complaint လုပ်တဲ့ procedure နဲ့ complaint လုပ်နိုင်တယ်ဗတိရဲ့အတွင်းမှာလုပ်လို့ရတယ်ပြီးလို့ရှိရင်အဲ့ဒါကိုဘယ်လိုစီစဉ်မယ်ဘယ်လိုကဆုံးဖြတ်မယ်ပြီးလို့ရှိရင်ဆုံးဖြတ်ချက်တွေမှာ sorry ဒီလက်ခံပြီးတော့ဟိုကပြန်လဲစီစဉ်တဲ့အဖွဲ့တွေမှာဘယ်လိုပါမလဲဆိုတော့ procedure ကိုထည့်ပေးတာဟုတ်ပြီနော်အဲ့တော့ပြီးတော့ဒီမှာနိုင်ငံရေးကောင်စီအားကူစားပြုပြီးအခြားနိုင်ငံများနဲ့အင်ဂျင်နီယာဆိုင်တဲ့ဘောလုံးတွေပေါင်းဆောင်ရွက်နေတယ်အဲ့တော့ကျွန်တော်တို့ကဘာနဲ့လုပ်နေလဲဆိုလို့ရှိရင်အင်ဂျင်နီယာကောင်စီမှာလုပ်နေတဲ့ပညာရေးအင်ဂျင်နီယာပညာရေးကဘယ် guideline နဲ့သွားနေလဲဆိုလို့ရှိရင် PF guideline နဲ့သွားနေတယ် Federation of Engineering Institute for Asia Pacific အဲ့ guideline နဲ့သွားနေတယ်သွားနေတဲ့အခါကျတော့အဲ့ဒီ PF မှာကျွန်တော်တို့ကပေါင်းပြီးဆောင်ရွက်နေတယ်အဲ့ဒီ PF မှာကျွန်တော်တို့ကဒီအဖို့ပဲတူအနေနဲ့နိုင်ငံကူစားပြုပြီးတော့သွားပြီးဆောင်ရွက်ပေးနေတယ်အဲဆောင်ရွက်ပေးတဲ့ဟာကလည်းဒီအပိုက်6ရကျွန်တော်လုပ်နေရတာဖြစ်တယ်။ပိုက်ခွန်အင်ဂျင်နီယာပညာရေးဆိုင်ရာပတ်သက်ရေးသိမြင့်ဒီဇိုင်းရတဲ့လိုအပ်သောလုပ်ဆောင်ရေးလုပ်ငန်းများကိုကောင်းစီလို့တွေ့လာတင်ပြ။ချပါလေလူသေးတယ်ပေါ့။ဘာတွေလိုအပ်တယ်ပေါ့။အခုဆိုရင်တော့ကျွန်တော်တွေ့တာကတော့ကျောင်းတွေမှာ awareness ဆိုလို့ awareness လုပ်နေတယ်။အဲဒီ awareness ကိုကျွန်တော်လိုက်ပြီးတော့ပြောပြရတယ်။အဲပြောဒါပေမဲ့ပြောတဲ့အခါမှာလည်းကျောင်းက request မလုပ်ဘဲတော့ပြောလို့မရဘူး။ပတ်စံတက်သူတွေကနေ request လုပ်မှသာကျွန်တော်ပြောပြရမယ်ဆိုတာတင်ပြတဲ့အခါကျတော့ copy ရဘောလို့လုပ်ပြပါသူတို့ရဲ့ရတဲ့အခါကျအရာတွေပေါလုပ်ပြပါ request လုပ်လာ copy ကိုဟိုတာ request လုပ်တဲ့အခါအရာကျွန်တော်တို့ကလိုက်လုပ်ပြအော်လေစီဒီလုပ်ငန်းကွန်ပျူတာပြပို့လာပြီးနိုင်ငံခြားသားအင်ဂျင်နီယာတွေ၎င်းတို့တက်ရောက်တဲ့တက္ကသိုလ်ကောလိပ်နဲ့စင်တာရေးသွေးတာစီးပြန်ကြပြီးအဲ့တော့နောက်ပါဆိုလို့ရှိရင်နိုင်ငံခြားတွေဒီမှာလုံလာလို့ပဲအင်ဂျင်နီယာကလည်းလုပ်လို့ရတယ်ဟိုကကော်ဖီမှာလာတော့ပြီးတော့ result လုပ်အဲ့ result လုပ်တဲ့ဟာကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုပြီးခုနကကျွန်တော်ပြောသွားတဲ့ RFP Registered Foreign Professional Engineer သူ့ကိုကျွန်တော်တို့ကအတိမပြုပေးတာအဲ့တော့သူအတိမပြုပေးတဲ့အခါမှာသူဒီခုနအားပါတော့စင်ကာပူဆိုရင်စင်ကာပူက National University စင်ကာပူတော့အောင်တယ်။ဘာသာလည်းအောင်တယ်။ဆိုရင်အဲ့ဒီသူအောင်ခဲ့တဲ့တက်ကူပေါ့ program အဲ့ဒါတွေကတိမှတ်ပြုထားပြီးလုပ်တဲ့တက်ကူကလေးကတက်ကူကတော့ဝက်ဒနာလာဆိုတဲ့ဟာကိုစီစဉ်ပေးဖို့ကျွန်တော်တို့ follow ကျွန်တော်တို့ company ကို follow လို့ဆိုရင်ကျွန်တော်တို့ company ကအဲ့ဒါကိုစီစဉ်ပြီးတော့မှန်ကြပေးတာ။တော့ဒီနိုင်ငံရဲ့ကောင်စီတို့လုပ်ဆောင်ခြင်းများအခါအားလို့တင်ပြရကျွန်တော်တို့ company ရဲ့ဆောင်ရွက်နေတဲ့ဆောင်ရွက်ချက်များကိုကျွန်တော်တို့တင်ပြပေးတာ။ဒီက company တွေအခြေအနေချိန်ကအားလို့ဆိုတော့ CPC ကညွှန်ကြားချက်နဲ့တို့တို့မျိုးကောင်စီတို့တင်ပြနိုင်ပြီ။လောကမဲ့အရေးကြီးတယ်ကျွန်တော်တို့ကအဲ့တော့အဲ့ဒီ new တွေအရကျွန်တော်တို့ company က manual ဆွဲလိုက် tradition manual ဆွဲလိုက်မင်းတို့ရဲ့ဟောက်ဆရာမကြီးတွေကိုပေးလိုက်ပြီဒါလည်း soft copy ဟိုလားကော်စီပေါ်မှာရှိတယ်အဲ့တော့ဒီဟာကဒီ manual ကဘယ်ပေါ်မှာအခြေခံလဲဆိုလို့ရှိရင်မလေးရှားနဲ့ထိုင်ဝမ် manual ပေါ်မှာအခြေခံပြီးဆွဲထားတယ်ဟုတ်လားမလေးရှား manual ဖတ်ကြည့်လိုက်ထိုင်ဝမ် manual ဖတ်ကြည့်လိုက်ဟိုဘောလက်စနဲ့အတူတူပဲနော်ဘာလို့ဆိုတော့ဆရာတို့ကတွေ့လို့သိနေသေးတယ်မပြင်းရသေးဘူးအခုဒီမှာတကယ်လက်တွေ့စစ်တဲ့အခါကျတော့ဟိုကပြင်ပေးပါဒီကပြင်ပေးပါဆိုတဲ့ဟာတွေလာတယ်။ဒါပေမဲ့ဆရာတို့ကလုံရဲသေးတဲ့အကြောင်းကြည့်ပြောပြ။ဟုတ်ပြီ။အဲ့တော့ဒါ menu ဟုတ်ပြီနော် tradition menu ဘယ်လိုပါလဲလက်ဆွဲကျွန်တော်တို့ဒီ tradition လုပ်မယ် tradition ကိုကြောင်းနေတာလုပ်ချင်ကြတယ်ပြောကြတယ်ဟုတ်လားတို့က tradition လုပ်မယ်ဆိုရင်တွေ့ဘာလို့လုပ်ပါလဲဘာလို့မလုပ်လို့တော့ခံတော့အဲ့ဒါအခုတော့သာပြောလိုက်တို့နောက်နေ့လုပ်တော့သာပြောစဉ်းစားတယ်ဟုတ်ပြီအဲ့တော့လုပ်ဖို့စဉ်းစားတဲ့ဆရာကြီးဆရာမကြီးကတောင်းဖတ်ပါလားတောင်းဖတ်လုပ်ရင်ဘာစားလုပ်လဲ
ဟုတ်လားကျက်ဦးကစားမလားကျက်ကစားမလားကျမကြီးကစားမလားကျက်ကစားဟုတ်တယ်ဟုတ်ပြီနော်အဲ့ဒါဒီမှာတွေ့တယ်โอเคဒါမဲကြီးမဲကြီးဆိုပါလေလက်ဆွဲဟုတ်အဲ့တော့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့ဘာသာရေးကတစ်ဖြစ်တယ်တစ်ဖြစ်တဲ့ပတ်သက်ပြီးတော့တယောက်တော့ပြောကြဆူရရင်းညခုံကြဖြစ်နိုင်တယ်ဖြစ်တဲ့အခါမှာအဲ့လိုရင်းပွားတဲ့အခါမှာဖြည့်ရှင်းဖို့ဆိုပြီးတော့ကျွန်တော်တို့ grocery စပြီးတော့ထုတ်ပြထားတယ်။education ဆိုရင် education ကိုတစ်ဖွဲ့ဖွင့်ဆိုတဲ့ဟာကဥပမာ60တက်တယ်ဆို60ကဆက်ဆက်ကျမှ60တက်ကျမှ60ကမျိုး60လို့ပြောလို့ပညာရေးဆိုတော့ခုရှိတော့ဟုတ်ပါလားအဲ့တော့ဟုတ်ပြီအဲ့ဒါပြောပါတော့လေကျွန်တော်တို့ဒီနေ့ပြောမဲ့အသုံးလုံးတွေ grocery ကတော့ဒါပဲစာလို့ပြောတာတွေ့လားပြီဟုတ်ပြီနော်ဒီလိုလိုချင်းပြင်းဒီ grocery ကိုမကြည့်လိုက်ရင်ပြင်းဟုတ်ပြီလားကိုဒါ2016 manual ထုတ်တော့မယ်ပြင်ဆင်နေပြီအဲ့ဒါကြရင်ဆရာမကြီးကိုပြင်တဲ့ဟာထည့်ပေးမယ်အဲ့ဒါစစ်ပါပြီနောက်တစ်ခါ33စာမျက်နှာ33မှာကြည့်လိုက်အဲ့တော့ကျွန်တော်တို့ကလုတ်တော့မယ်ခရီးလုတ်တော့မယ်ဘယ်လိုသွားမလဲပေါ့ခိုင်လိုက်ပြီထားတယ်ဟုတ်လားခိုင်လိုက်ဘာလို့ပဲreport ဘယ်လိုရေးရမလဲ offset ဘယ်လိုသွားမလဲ crediting action ဘယ်လိုလုပ်မလဲအားသာပေါ့အဲ့ဒါပြီးလို့ရှိရင်စာမျက်နှာ35မှာ policy ဆိုတော့ပြီးထားတယ်ဘူရဟုတ်လားအဲ့ဒီကြောင်းတဲ့တူတခုကနေသူ့ accreditation လုပ်ပြီးပါလို့ပြောမချင်းဆရာတို့ကဆင်းပြီးလုပ်လို့မရဘူးသူ invite မလုပ်ချင်းကျွန်တော်တို့သွားလုပ်လို့မရအဲ့ဒီကြောင်းကနေပြီးတော့ကျွန်တော်တို့ကြောင်းတော့ credit လုပ်ပြီးပါအဲ့တော့အဲ့ဒီ policy နဲ့ပတ်သက်တဲ့ article 1 2 3 4 5 6 7 8 9ပါဟုတ်ပြီနော်ဒီစာမျက်နှာ38မှာ accreditation လုပ်တော့လုပ်မဲ့ procedure တစ်ပြီးဘာလုပ်မယ်ရေးထားတယ်အဲ့တော့အဲ့ဒီမှာ article 1 article 2 3 4 5နော်လုပ်ပေးထားတယ်ပြည့်တော့ procedure ပြီးတော့နောက်တစ်ခုကဒီ accreditation လုပ်ဖို့အတွက်ကိုဆိုရင်အဲ့ဒီ category ကိုဘာသာရပ်တစ်ခုကိုလုပ်မယ်ဆိုလို့ရှိရင်အဖွဲ့ဝင်အနည်းဆုံး3ယောက်ပါတဲ့အဖွဲ့ဆိုလိုက်အဲ့ဒီအဖွဲ့ဝင်3ယောက်ပါတဲ့အဖွဲ့ကိုအပေါ်အကြီးဆုံးလူလို့ဘာလို့ခေါ်လဲဆိုရင် chair လို့ခေါ်တယ် chair ဖွဲ့ကောင်းတော့ပြီးတော့အဲ့ chair ရဲ့အောက်မှာပါတဲ့2ယောက်ကို evaluator လို့ခေါ်တယ် evaluator လို့ခေါ်တယ် chair တစ်ယောက်နဲ့ evaluator 2ယောက် assembly တစ်ခုကိုအဲ့ဒီအဖွဲ့ဝင်3ယောက်ကပါလိမ့်အဲ့ဒီအဖွဲ့ဝင်3ယောက်မှာဟို chair လုပ်တဲ့လူက senior professor လို့ဦးတဲ့လူဖြစ်ရတယ်အောက်မှာပါတဲ့2ယောက်မှာတစ်ယောက်က academic ကဖြစ်မယ်နောက်တစ်ယောက်က industry ကဖြစ်ရတယ် industry ကဘယ်လိုလူဖြစ်ရမလဲဆို professional engineer ရပြီးတဲ့လူဖြစ်ရတယ် professional engineer ရပြီးတဲ့လူတွေပါလေလုပ်တဲ့အနည်းဆုံး10နှစ်ရှိလို့အဲ့တော့အလုံးစုံ composition 3ယောက်ရှိဘာသာရပ်တစ်ခုကိုအဲ့ဒီ evaluator 3ယောက်ရှိနော်ရှယ်ရဲ့ evaluator 2ယောက်ဆို3ယောက်အဲ့3ယောက်ကိုဘာသာရပ်5ခုဆိုရင်15ယောက်အဲ့15ယောက်ကိုသူကညီနိုင်ဖို့အုပ်ချုပ်ဖို့အတွက်ဆိုပြီးဟိုဆရာကြီးတယောက်ကိုထားတယ်အဲ့ဆရာကြီးကိုနာမည်ကိုတော့ကျွန်တော်တို့ကဘာခေါ်လဲဆိုတော့ credential combiner လို့ခေါ်တယ်အဲ့ဒီ combiner ကတက်ကူများမှာဘာကျုပ်လုပ်ခဲ့တဲ့ပုဂ္ဂိုလ်များကိုတောင်းပေး combiner လို့ခေါ်တယ်ရှားတယ်အဲ့တော့အဲ့ဒီအဖွဲ့ဝင်တွေအဲ့လိုလုပ်ငန်း evaluator လုပ်ဖို့တော့ nomination လို့လုပ်တယ် procedure ပေးထားတယ် procedure for nomination of accreditation team member article 1 2 3 4 5 6 7 8အဲ့ဒီပိုက်တဲ့ရေးထားတယ်ဒါပြီနော်အဲ့တော့အဲ့လိုရေးထားတဲ့လူတွေသူကပြောတာ at least one
မြန်မာအရေးကောင်ဆယ် program evaluation training workshop လဲလုံးအဲ့လိုကချိန်တူရတော့တပူပြီးတော့မှဆက်ရတယ်ဟုတ်ပြီနော် okay နောက်တစ်ခုက745 timeline for accreditation ဒီနေ့ကောင်စီမှာလုပ်ငန်းကိုဒီဇင်ဘာစတယ်ဒီဇင်ဘာစတယ်အဲ့တော့ဒီ2014တော့ဒီဇင်ဘာမှာကျွန်တော်တို့က accreditation policy and procedure publish လုပ်တယ်ဟုတ်ပါလားကျွန်တော်တို့လည်းဒီဒီဇင်ဘာဒီဟာကို2016အတွက်ကိုကျွန်တော် publish လုပ်ပြီးရင်2015 January မှာဒီတက္ကသိုလ် accreditation ကိုစိတ်ဝင်စားတဲ့တက္ကသိုလ်တွေကဘာမှခါလေဘာမှခါကျုပ်တွေအဲ့ဒီပုဂ္ဂိုလ်တွေကိုစိတ်ဝင်စားတဲ့ရှိခဲ့ရင်ကျွန်တော်တို့က orientation ပေးမယ်ရှိခဲ့ရင်ရှင်းပြပြီးလို့သူတို့ကစိတ်ဝင်စားတယ်စိတ်ဝင်စားတယ်ကျွန်တော်တို့ဒီအရာကောင်စီမှာ accreditation လုပ်ဖို့ကျွန်တော်တို့ရှောက်ပါမယ်ဆိုရင်အနှစ်ကတော့ February 14 ရက်မှာ deadline ပေးတယ် deadline ပေးတယ်အဲ့ကြားထဲမှာ January ကိုစဉ်းစားပြီးသူရှောက်တယ်ပြီး2015 May မှာအဲ့ဒီစစ်မဲ့လူတွေကိုရွေးချယ်ပြီးတော့အဲ့ဒီ program evaluation workshop လုပ်လိုက် training ပေးတယ်ပြီးလို့ရှိရင်တက္ကသိုလ်တွေမှာ financial project တွေရှိတယ်အဲ့ financial project တွေကိုနိုင်ငံတကာတောင်းဆိုတာကအဲ့ဒါကို capstone course ဆိုတဲ့ဟာကိုသင်ပေးပါလုပ်ပေးပါပြောလာတဲ့အတွက် capstone course နဲ့ပတ်သက်တဲ့ကျွန်တော်တို့ workshop လုပ်ပေးတယ်တော့2015 ဇူလိုင်လ30 ရက်နေ့ရောက်တဲ့အခါမှာဆို self assessment တောင်းနေရတယ်ဆို self assessment ရေးပြီးတော့အဲ့ report ကိုတင်ရတယ်နော်တင်တယ်အဲ့ဒါတင်ပြီးလို့ရှိရင်2015 September မှာ convener team chair meeting လုပ်မယ်လို့ရေးထားတဲ့ခါတွေကတော့ဘာတွေတွေ့တယ်ဘာတွေကတော့မှားနေတယ်ဘာတွေကတော့မပြည့်စုံဘူးစားတယ်လုပ်ပြီးတော့ဘယ်နေ့တော့လူသွားဆက်မယ်ဆိုပြီးအောက်တိုဘာလမှာကျောင်းတွေကိုဆက်တယ်outside visit လို့လည်းရလို့အဲ့ဒါလို့ဆက်မယ်ပြီးလို့ရှိရင်2015 November မှာ editor meeting လုပ်တယ်လို့ရေးတယ်ဆိုတာလည်း report တွေကိုပြန်ပြီးတော့ကျွန်တော်စီစစ်ပြီးတော့2015 December မှာ accreditation decision တော့ပြီးဘယ်တက်ကူကဘယ် program ကတော့ဆက်ပြီးတယ်ဘယ် program ကတော့ဆက်မပြီးဘူးဆိုပြီးတော့ဒါကိုကျွန်တော်တို့ကဆုံးဖြတ်ပြီးတဲ့ဟာကိုကျွန်တော်တို့ကအောင်စီစုံကြီးစီးရမှာတင်တယ် January မှာတင်တယ်ပြီးတော့ဒါတော့ဒီလိုကျွန်တော်ဒီလိုတွေ့တယ်အောင်စီစုံကြီးစီးရမှာဘောတူပြီးဆိုရင်အောင်တဲ့ program တွေကိုအဲ့လာ January မှာကျွန်တော် award လုပ်ကျွန်တော်တို့ရဲ့တိုင်အဲ့ဒါက annual သွားနေ annual သွားတယ်ဟုတ်လားဒီအဲ့ဆိုင်လေးတော့ပေါ်အဲ့ဒါဟုတ်ပြီအဲ့တော့အဲ့လိုလုပ်တဲ့နေရာမှာတစ်ခါကတက်တူတွေကဒီစစ်စစ်ရဲ့အဖွဲ့ကတော့ဆက်တဲ့အဖွဲ့က evaluator နဲ့ကျွန်တော် share နဲ့ combiner နဲ့အဲ့ဒီအဖွဲ့တွေကတော့ဆက်တဲ့အခါမှာဒီစစ်တာနဲ့ပတ်သက်ပြီးတော့မှန်ကန်ဖြစ်ဖို့အတွက်ကိုစစ်ဆေးသူများကအတွက်ကိုဒီ accreditation လုပ်တဲ့လူတွေအတွက် code of ethics ဆိုပြီးတော့ကျွန်တော်တို့က CBC ကထုတ်တာအဲ့ဒါကစာမျက်နှာ46တွေ့တယ်ဟုတ်ပြီနော်ဒီဆောင်မှာတွေ့တယ် code of ethics အဒီတော့1 to 16ဒီထားတယ်အဲ့စစ်စစ်ရဲ့လူကြီးအဲ့တိုင်းလုပ်အောင်စစ်စစ်ခံတဲ့လူကလည်းအဲ့ဒီမှာပါတယ်တိုင်းကိုလုပ်အောင်အဲ့စစ်စစ်တွေလိုက်တော့စစ်စစ်ရဲ့လူကအဲ့မှာပြဿနာရှာမယ်တောင်းမြောင်းတောင်းလို့လေဆိုင်တဲ့ဟာကြီးတောင်းတယ်ပြုတယ်ဆိုတဲ့ဟာဖြစ်ပေါ်လာခဲ့လို့ဒါနဲ့မကိုက်ဘူးဆိုတာကဒါလည်းကြီးကုန်တယ်ကြီးဟုတ်ပြီနော်အဲ့ဒါပြီးလို့ရှိရင်စာမျက်နှာ48မှာဟိုက accreditation fee ရှိဘူးဆိုတာဟိုကဒီ accreditation လုပ်ရဲဆိုတဲ့ဟာကအဲ့ဒီခုနပြောတဲ့ကျောင်းတွေကိုလိုက်စစ်မဲ့ခုနအဖွဲ့ဝင်တွေအားလုံးက volunteer တွေဆိုတော့ဝန်ထမ်းတွေမဟုတ်ဘူးတက်ကူ college ကနေပြီးတော့
ပြည်စင်သွားတဲ့အနိုင်သွားတဲ့ပါချုပ်တွေပါတယ်ပေါင်းခိုင်တွေပါတယ်သူတို့တွေတော့က industry ကနေပြီးတော့ဒီပေါင်းများစွာလုပ်ပြီးတော့အနိုင်သွားတဲ့ professional တွေပါတယ်သူတို့တွေကဒီသူတို့ရဲ့ discipline လုပ်တဲ့ရေးအတွက်ကိုသူတို့က volunteer လုပ်ပြီးတော့ဒါတွေကိုကတော့ဆောင်ရွက်ပေးပါမယ်ဆိုတဲ့အကြောင်းကိုလည်းအဲ့လူတွေတက်ကိုကျွန်တော်တို့ကကြီးတာရှိတယ်စီဝတ်တက်မယ်စီဝတ်ပြမယ်ရှိတယ်နောက်တစ်ခုက website visit ဆိုတာကအဲ့အကြောင်းသွားစစ်တယ်အကြောင်းသွားစစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကစစ်မဲ့လူတွေအားလုံးကိုလုံခြုံမှုအတွက်ကိုကျွန်တော်ကက်သွင်းလိုက်ကက်သွင်းတယ်ဆိုဘောပေါက်ပါတယ်ကျွန်တော်တွင်းပြီးလို့ရှိရင်အဲ့ကက်ကနေပြီးတော့ကျွန်တော်တို့ကပြီးတဲ့အချိန်ကျတော့မှအဲ့ကက်ကနေပြန်လွှတ်အဲ့ဒါအတွက်လည်းကျွန်တော်တို့နောက်ဆုံးလုပ်ခဲ့တဲ့အခါမှာဟိုတယ်တစ်ခုမှစုရလို့လုပ်ပြီးတော့အဲ့မှာပဲကျွန်တော်ထားတယ်အဲ့ဒီကနေပြီးတော့စစ်တယ်အဲ့ဒီကနေပဲပြန်ပြီးပို့တယ်အဲ့ဒီဒီကလေးအားလုံးပေါင်းလိုက်ပြီးတော့ကျွန်တော်တို့က program ကိုလောက်ကြတယ်ဆိုလို့ပြင်ပြလိုက်တယ်နော်အဲ့ဒါကိုတရားဝင်ကျွန်တော်တို့ကဒီမှာ fish you ထုတ်ပြန်ထားတယ်အဲ့ဒါပြီးတော့စစ်လိုက်တယ်ပတ်စစ်တဲ့အခါမှာဘယ်ဘာတရားကတော့ဘယ်လိုဖြစ်တယ်ဒီဘာလို့ဘယ်လိုဖြစ်တယ်ဆိုတော့စသည်အားဖြင့်ကျွန်တော်တို့ကတွေ့ရှိတဲ့ပုံမှာဒါတက်ဆိုင်ရတဲ့သူကနေတော့ကြည့်တော့ဘူးဒါသူတို့လုပ်တဲ့အခါမှာမမှန်ဘူးတရားဘူးစသည်အားဖြင့်ကြည်လည်းမှုဖြစ်လာလို့ရှိရင်သူကပြီးလို့ရတယ်အဲ့တော့ပြီးကိုဘယ်လို procedure နဲ့လုပ်မလဲဆိုတော့ policy and procedure ကိုပြီးပုတ်ပြီးတော့ဟုတ်ပြီနော်ကြောင်းပြင်းတလုံးပြတ်ပါစိတ်ဝင်စားရင်နောက်တစ်ခုနိုင်ငံမှာတနက်တက်လာနိုင်ငံမှာပွဲရဝါပြီးပြန်လာပြီးတော့သူ့ကိုအင်ဂျင်နီယာဖြစ်သတ်မှတ်ပြီးပါနိုင်ငံတက်ကူမှသူကြောက်တက်ခဲ့ပါနောက်တစ်ခဲ့တဲ့ကြောင့်သူအင်ဂျင်နီယာတယောက်နေသတ်မှတ်ပြီးရှောက်လာမယ်ဆိုလို့ရှိရင်သူဒီအင်ဂျင်နီယာတယောက်ဟုတ်ပြီဆိုတဲ့ဟာကိုကျွန်တော်နှိုက်ရှင်ပြီးတော့သူ့ကိုမလုပ်ဘူးလို့ဒီလိုလေးလုပ်ပြီးလို့လိုတယ်အဲ့လိုလုပ်တဲ့အခါမှာအဲ့ဒါလည်းအများကြီးရှိတယ်တော့စေးကောင်စီမှာလာဖြစ်တယ်အဲ့ရမှာစေးဆက်လာဆရာဝန်တော့စေးဆက်ကိုတက်လာတဲ့သူ့ကိုဆရာဝန်ပြပေးဖို့ဆိုတော့စေးကောင်စီကတော့သူ့ရဲ့ guideline နဲ့သူ့ရဲ့ criteria နဲ့တော့စံချိန်နဲ့တော့စစ်ထားတယ်ခြားတဲ့အခါကျတော့ဒီမှာမပြုနိုင်ဘူးညစ်ဆိုဟုတ်ပြီနော်အဲ့တော့ညစ်ဆိုတဲ့ဟာကလည်းလက်တန်းသူညစ်နေဖို့သူရှိမှာပေးတယ်ခုရှိအဲ့ပေးတယ်တော့နိုင်ရှိဒီတိုင်းပဲကျွန်တော်တို့ကောင်းရှိမှာပေးတယ်ခုလို့ဆာမေလာ50 Engineering Education Accreditation Committee Credential Evaluation အဲ့ဒါကကြောင်းတက်လာလေးနှစ်မှာ32 college semester credit or higher mathematics baseline here 16 college semester credit or general education here 72 college semester credit for engineering service and engineering design here စသည်အားဖြင့်ပြီးလို့ရှိရင်ဘာတွေပါအောင်ဒါလေးရေးထားတယ်နိုင်ငံလာတဲ့လူတွေနိုင်ငံပွဲရလာတဲ့လူတွေကိုတိုင်းပြည်ကျွန်တော်တို့ပြည်နယ်တိုင်းဒီလက်သာအဲ့ဒါမှသာလေကျွန်တော်တို့ဒီမှာပြီးဟုတ်ပြီနော်ဒါကကျွန်တော်တို့ဘာလို့ခေါ်လဲဆိုရင် credential evaluation ဟုတ်ပြီအဆုံးတစ်ခုကအဲ့ဒီကျောင်းတွေမှာဘွဲ့တင်တဲ့နေမှာပေါ်ပြီးတော့စစ်တယ်တော့စစ်ကြတယ်တော့စစ်လို့ရှိရင်ဘာတွေဖြစ်တယ်ဘာတွေကတော့တွေ့တယ်ဘာတွေကတော့မတွေ့ဘူးဘာတွေတွေ့တယ်ဆိုတာစစ်တာလည်းနေ့ရက်စစ်တယ်နေ့ရက်မတိုင်ခင်မှာကျွန်တော်တို့ကD0 လို့ခေါ်တော့အဲ့နေ့ရက်မတိုင်ခင်မှာကျွန်တော်တို့ကအကျိုးတည့်သွားတယ်ကျိုးတည့်သွားပြီးတော့ဘာတွေတော့ဖြစ်နေတယ်ဘာတွေဖြစ်နေတယ်ကျိုးပြီးတော့ပြောလိုက်ပြီးတော့နောက်နေ့ကျွန်တော်တို့တော့ပြီးစစ်တယ်နေ့ရက်စစ်ပြီးတော့နေ့ရက်ပြီးတော့ညနေမှာကြောင်းတက်ထွက်တဲ့အချိန်မှာကြောင်းကိုပြီးပြီးခဲ့အဲ့ဒီလာစစ်တဲ့အဖွဲ့အားနေပြီးတော့ဘာတွေဟုတ်လားဘာတွေတွေ့တယ်အားနေကြပါတွေ့တယ်ဘာတွေဖြစ်စီဖို့ဘာတွေတွေ့တယ်ကျွန်တော်တို့ကအဲ့ဒီစစ်တဲ့အဖွဲ့ရေးပြီး
ဒီပြလိုက်တဲ့အခါမှာအဲ့ဒီမှာ indication ကလည်းနည်းနည်းသိတယ်အဲ့ဒီ program မှာဆောင်ရွက်အောင်မလားအောင်ဘူးလားဆိုတာရေးတည်တည်ပို့အဲ့တော့အဲ့လိုအဲ့ဒီ evaluator တွေကရေးဖို့ဆိုတဲ့ဘယ်လိုရေးရတယ်ဆိုတဲ့ procedure မှာ guideline on drafting the exit statement ဒီပါဆရာက54ပါပြလာပြီနော်အဲ့မှာခဏဟိုဘာတွေလုပ်လို့လဲဘာတွေလုပ်လို့လဲဘာတွေလုပ်လို့လဲဘာတွေလုပ်တွေ့တယ်နောက်ဆုံးကြတော့သူကအဲ့ဒါကို exit statement ပေးတယ်အဲ့တော့ဒီထက်မှာလာတက်နေတဲ့ဒီထဲမှာအဲ့ဒါတကယ်စစ်ပြတာကဟိုဒေါက်တာတင်ဝင်းစစ်ပြတယ်ဒီသူ့ကိုမေးကြည့်နော်အဲ့တော့လက်တွေ့လို့အဲ့တော့တကယ်လက်တွေ့ကျောင်းတွေမှာ tradition နဲ့ပတ်သက်ပြီးလက်တွေ့လုပ်မဲ့ဟာကဒီပါတယ် manual guideline policy procedure ဟုတ်လားအဲ့ဒါတွေအားလုံးကိုအခြေခံပြီးတော့မှကျွန်တော်တို့ကဆောင်ရွက်တယ်ဒါပြီးတော့အဲ့တော့ဒီဟာတွေကဘယ်ရလာလဲဆရာတို့ကဆရာတို့ရေးရတာဟုတ်ပါဘူး guideline peer guideline တွေရှင်းလာ peer guideline ကရှင်းလာတယ်ရှင်းလာပြီးတော့ဆရာတို့ကိုလူကလာတင်လဲဆိုရင်အဲ့ဒီ peer ကနေပြီးတော့ peer ကနေပြီးတော့ဒီ Washington Accord နဲ့ပတ်သက်ပြီးတော့ကျွမ်းကျင်ပြီးတော့သူတို့နိုင်ငံမှာတကယ်လက်တွေ့ကျင့်သုံးနေတဲ့ထိပ်ဆုံးမှာရောက်နေတဲ့ထိုင်ဝမ်နဲ့မလေးရှားကမန်တော်လို့ခေါ်တော့မန်တော်အဲ့ဒီကဆရာကြီးတွေလာပြီးတော့ကျွန်တော်တို့နိုင်ငံကိုလာတဲ့မန်တော်ရင်းလုပ်တယ်လို့ခေါ်တယ်ကျင်းလာတဲ့အမျိုးတော်လာတဲ့ဆရာမတွေရှိမှာဆရာမတွေပေါ်ပြီးတော့သူတို့တဲ့ workshop တွေလုပ်ပြီးတော့မန်တော်ရင်းလုပ်ပြီးတော့အဲ့ guideline သွားဖို့လေတို့ကနေပြီးတော့ပြကျွန်တော်တို့လုပ်လာပြီးတော့အဲ့ဒီ guideline တွေအတိုင်းကိုဒီပြီးတော့ကျွန်တော်တို့ကမြန်မာမှုပြုပြီးတော့ဒါ engineer council နဲ့ကျွန်တော်တက်လိုက်အဲ့ဒီခုနပြောတဲ့ပါလေဒီဥပဒေနဲ့ကိုက်ကြည့်အောင်ဒီဆွဲလိုက်ဆွဲပြီးတော့အဲ့ဒါကိုလက်တွေ့စပြီးတော့ဖြစ်တော့သူဆိုရင် YDU မှာ program ခုနခုစစ်ဖို့ကျွန်တော်စပြီးစစ်ပြီးတော့အဲ့တော့အဲ့လိုစစ်တဲ့အချိန်မှာကျွန်တော်တို့တွေစစ်တဲ့ဟာကခုနဒီတိုင်းပို့ရတာမဟုတ်ဘူးလားဆိုတဲ့ဟာကိုအဲ့ဒီခုနတဲ့နိုင်ငံတွေက observer ထည့်ပေးတယ်ကျွန်တော်တို့ကြည့်တဲ့အချိန်မှာသူတို့စစ်တဲ့ဟာကိုခုနနိုင်ငံခြား observer တွေကစောင့်ကြည့်နေပြီးတော့သူတို့ကတော့မှန်တယ်မှားတယ်လို့ဆရာသူသေးတယ်သူတို့ဖတ်တော့သူတို့ဖတ်ချက်ပေးတယ်အဲ့တော့သူတို့ပြန်မဲ့နေ့မှာလည်းကျွန်တော်ကိုပြီးသွားတယ်ဆရာတွေတော့ဘာလို့ကိုကြံနေသေးတယ်ဆရာတွေတော့ဘာလို့ကိုကြံနေလဲစသည်ဒါတွေကျွန်တော်ပြီးသွားပြီးတော့နောက်ဆုံးသူတို့ဒီ veteran လုပ်တဲ့အဆင့်ကနေပြီးတော့ဒီမြန်မာနိုင်ငံကိုဘယ်လိုစစ်မှထားတင်သေးလဲဆိုတဲ့ဟာနောက်ဆုံးဒီပြည်နယ်မှာfear meeting ဆုံးဖြတ်တဲ့ချိန်မှာကျွန်တော်တို့လာတဲ့ထိုင်ဝမ်နဲ့မလေးရှားကနေထောက်ခံမြန်မာနိုင်ငံကသူတို့ချမှတ်ပေးတဲ့ fear guideline အတိုင်းသွားပြီးတော့လက်တွေ့နဲ့စတင်ပြီးတော့ပတ်ပြီးတော့လုပ်နေတဲ့အတွက်ကြောင့်သူတို့ကို fear ရဲ့ဒေသအတွင်းမှာရှိတဲ့ Asia Pacific ဒေသအတွင်းမှာရှိနေတော့တက်လို့များရဲ့စင်တန်းပေါ့နဲ့ equivalent substantially equivalent ဖြစ်တဲ့ဆိုတဲ့ဟာကိုစတင်ပြီးတော့ပေးတဲ့နေရာကြီးပေးတဲ့ဆေးကိုရောက်နေတယ်တို့ရတယ်အဲ့ဒီအခုက mentor 2ယောက်ကပဲခါတာရှိသေးတယ်အဲ့တော့ဒီကြားကလွတ်တဲ့နောက်နိုင်ငံကနေပြီးတော့သူတို့ကိုသွားပြီးတော့ရှင်းစစ်ပြီးတော့မှန်တယ်ဆိုလို့ရှိရင်သူတို့ထောက်ခံတဲ့မှန်ကန်တဲ့ဆိုရင်တော့ဒီနိုင်ငံမှာပြည်နယ်ကောင်စီကနေပြီးတော့ဒီပြုပြီးတော့ဒီစစ်ပြီးဒီပြုထားတဲ့ဝက်တင်တန်းတွေ Asia Pacific မှာ successfully ဖြစ်တယ်ဆိုတော့စိတ်ကိုပေးပါတော့ဆုံးဖြတ်ဟုတ်လားဒါဒီလေးရှိနေတဲ့ status အဲ့တော့အဲ့လိုအခြေအနေကိုဆရာတို့ကကြောက်ပါတယ်ဘလို့ဆိုလို့ရှိရင်ဆရာတို့ဆွေးနွေးတော့အဲ့ဒီကျောင်းဆရာမတွေပဲပါကြုတ်ပြီးကျွန်တော်ပြေးတယ်ဟုတ်ပြီဆရာတို့ကစစ်နေပြောတယ်ဆရာတို့ဖီးရကိုလူအောင်သိမှပြောဖီးရကဆရာတို့သိမှပြောတယ်
America, the leader of the road and of people. You know that it is name of power. The road is lonely and how to fear substantially equivalent people some challenge. Also say that review look at a review at the Yaka, Singapore, Japan, Korea, the John is the accreditation of the look at it. CBC guy, the guideline compliance fear. A guideline now, sovereignty, Mango, so they have to. Kilo, evidence yard for it. I know be you know, the road selected. The road will settle a job, a program like of 1 week. So, yeah, any program will my list of my public if we have Asia Pacific website, I need to do a Nahega, I must go see this. Here, I have a clearing go, Asia Pacific, we have well, you know. Hello, bucket ladder. Shadow comedy Pudekale, Shadow comedy Pudekale, and the watching. Shadow comedy Pudekale, Jira, Tara, Sokata, Alona, Kadu, and a patchet, existing a period, final put in a Kilosin 2, credited look at local Sunday had the Alona, record sheet. A record look at it, Halima, the Roa 2D, Jira Halima, Kalu Shea, Hollywood. You have to get out of that's the solution. Hobby. That's the solution. I mean, the road council in India, when I nail out the team, you have to like the SEO, the Norua, Linga, or the last of Parliament. Happy law, Nalu Pare, half of my veteran, keep your council look at the Keta, really can. Johnny can. Johnny, the guideline look how the guideline look how to ye, the Norua look vision, the Norua look vision, talk on vision, the village, the Norua talk on people, Yam Hole. Tola, Uruma, village to Bilu Yam Hole. Tola, about village to Bilu Bia, Ayua, Ayago, the Noru, Minu, yet, but the Game of the United States, I want to know that. Where I have been on. The Norudi, Alukaya, traditional food, Aluka, yes, to the house. You get a thing with I don't know the one our village, you, I will be each other. The long year, what are Johnny, happy you say, Narudi, Aloha. So, you know, Dali was not like, yeah, many of them. Now, we go here. 3, something about ship. Also, my tradition objective. Tradition objective are valid, even valid. This is no issue. No? And number 2, graduate of the graduate engineering program satisfy the minimum academic requirement for registration as a grad engineer with MSc. Number 3, any general credit program on a John engineer council Madua, register look at those here. Academic requirement here. Number 3, to provide feedback of TU for improvement and development of educational program in the engineering that can better meet the needs of the local industry. TU put the data machine there. When I see why you see the same low, you may not how you
through your program will improve. Number two, to ensure CQI is being practiced by team. I get to the CQI will sort of look about this evidence here. Oh, no. Hello, now CQI senior. Who shall I look at the process available? Shall I look at input, process, output, output. The child will have a look. Child will like it. Just have a kind. Child will need a solid. I'm going to be delighted. Selected. Be child will tell them. Hola, jangan fashion orang pakai, terbiu. Hola, how base load है, import the process tu. Ini biaya sedekat ni, मैं उद्योग में tu, आप क्या बाया है? Jala basi, ini jala ka piongan je, kaya jala sih. Siu solution, jala me, process tu jala me. A book of them. If you improve look. Hello, look, you not got the problem. Hello, how is the CQI look? I CQI, I count him at the city. Mushila. She how was it? Don't let do this, and never can. How was it? They told me, I didn't be sure. Jangan ni ngane jare khabar, jangan ni bari kat le, bari waktu le, yang sahaja, apa sahaja. Jadi apa? Jadi apa sudah? Nanti kan dia siap. Apa itu? Kalau mana ni apa? Dua ni ni tu dia baru hari dua. Era belum lucu ni, siapa cari seperti apa? Lalu, dia siapa dia pakai lagi? Dia siapa dia pakai lagi? Tiga mana itu mesti pakai. Satu di mana? Mana ini dia mana itu mesti. Luar biasa belum, itu mesti. Juga lah. Kami lah. Educational environment. Yeah, educational environment. How will you go here? Namanya program specification, program curriculum. Programnya apa tadi? Sima alusia, sisa alusia. Oke, curriculum sih, kalau gua tu dah pada tadi, syllabus sih, pilih sih, tu dah pada tadi, basic upload deh, basic upload deh, sejumlah box sih ada, terlalu besar sih. Graduate attribute, jangan orang lucu, jangan dipakai yang Solo checker, quality systems here, quality systems. Ya, sir. This is Oh, ini kau ni apa mana? Mana? Nama dia? Nama dua program structure, curriculum, Kalau bisa kah? Quality system dia. Quality system dia. Kalau quality system tu apa dia? Quality system apa dia? Very apa dia? Quality system. Quality tu apa dia? Ni ada orang sesuatu di dalam dia. Jadi ni pengarah sesuatu sana. Dia ni ada mau ni lah. Ada apa dia? Industri mah quality sudah hanya tu dia. Tu dia dah change ni pun jangan orang apa dia. Orang dia ini dia apa dia. Kita orang tu ni mah ini industrial management
စသည်အပြင် management နဲ့ပတ်သက်တဲ့ဗာရက်တွေပြန်ကြည့်လိုက်ရင်ဘယ်ကဲတဲ့340လောက်ပဲတင်တဲ့ဗာရက်တွေပဲဒါတွေပဲပြန်ပြနေအဲ့ဒီဟာကိုကျွန်တော်တို့ off ပြီးတော့ဖတ်တာဟုတ်လားအဲ့တော့လည်းဒီရဲ့အသက်ဆုံးဖြစ်တဲ့ project management ဆိုတာတက်ချင်တယ်ဆိုလို့ရှိရင်ဒီမှာလည်းလူတွေဖြစ်တယ်ဒါပေမဲ့ဒီနေရာကမှာ quality ဆိုတဲ့ဟာတော့တောက်ဆိုတယ် quality ဆိုတဲ့ user quality ဆိုတဲ့ philosophy ကိုတောက်ဆိုလာတော့သူတို့ရှိမှရှိတဲ့ technology တွေပါလေ quality ဆိုတဲ့ဟာ1980 1990လောက်ကစပြီးတော့အဲ့ technology တွေဘာလို့ဝင်လာလဲဆိုတော့ဒီဘာကြီးမှာဖြစ်ပေါ်နေတဲ့စီးပွားရေးရှင်တွေကြည့်လိုက်ဒုတိယကမ္ဘာစစ်ကြီးပြီးလဲပြီးတော့ဂျပန်ကပြောင်းကြဂျာမန်ကလည်းသူ့ကိုဘာလို့အောင်ညာလို့ဆိုစစ်ရှုံးတဲ့လူတွေကတောက်တဲ့ထုတ်ချင်တာခါလဲအမေရိကန်ကတိုင်းထောင်တက်တယ်အဲစစ်ရှုံးတဲ့နိုင်ငံတွေကနေပြီးတော့ဂျာမန်ဘောတွေတို့ကပြန်ပြီးတော့တက်လာတဲ့အခါမှာဂျပန်ကအဆမတန်တက်လာပြီးဥရောပကိုကြိုက်မားကတ်ကိုလို့ကျေလို့တဲ့အခါကျဥရောပနိုင်ငံတွေစီးပွားရေးကျဂျပန်ရှေ့ဘက်ကတက်ကိုရီးယားတက်တရုတ်ကတက်ဒါပေမဲ့တကယ် science ဘာမှထိတ်တာ science engineering လိုဟောရှိတယ်ကြည့်လိုက်ဘာရှိတယ်ဆိုဘယ်လိုမှရှိတယ်အမေရိကန်မှာရှိတယ်ဘလူတွေကဖော်ထုတ်ပေးနေတယ်ဆိုရင်အဲ့ဒီမှာရှိတဲ့ academy တွေတက္ကသိုလ်တွေကနေဖော်ထုတ်ပေးတယ် industry တွေဖော်ထုတ်ပေးနေတာအဲ့တက္ကသိုလ်တွေကအချက်သုံးဆိုရတယ်သုံးအဲ့တော့သူတို့ရဲ့ဒီတက္ကသိုလ်တွေရဲ့တန်ဖိုးရှိရလူတွေကတော့ခုရှိတဲ့လူတွေကတော့အဖြစ်တယ်ဆိုဒီတက္ကသိုလ်တွေကဟလာအစမတန်ငွေတွေသုံးဆွဲနေပြီးတော့ငါတို့တိုင်းပြည်ရဲ့ငါတို့စီးပွားရေးကြာဆုံးနေတယ်ဒါရှင်းတယ်ငါတို့ချမ်းသာအောင်ပြေးနိုင်တယ်ဘာကြောင့်ဘလောက်ပတ်စံတွေသုံးနေရလဲဆိုဒီလူတို့ကဝိုင်းပြဿနာရှာတဲ့ခါကျတော့တက္ကသိုလ်တွေမှာတက္ကသိုလ်မှာရှိတဲ့ပါချုပ်ကြီးတွေဘုံခါတွေကနေပြည်သူလူထုချပြရှင်းပြဘူးကျွန်တော်တို့ဒီတက္ကသိုလ်ဆိုတဲ့အခါကဒီလူအဖွဲ့အစည်းကိုဥဆောင်ရတာဒီလိုသူ့ရဲ့သလားမရှိဘူးတက္ကသိုလ်ဆိုတာလည်းရှိမှာမဟုတ်လို့ဥစားတွေကပြောပြည်သူလူထုကလက်ခံတယ်ဒါလေးပြောတယ်ကျွန်တော်တို့ကဆင်းရဲကျွန်တော်နိုင်ငံဆင်းရဲပြောလို့အစားတွေရန်တော့ဆိုတဲ့ဟာဒါချိန်ပြီးဖြစ်လာတဲ့အခါကျတော့ဘာဖြစ်လာလဲဆိုလို့ရှိရင်ဒီတက္ကသိုလ်မှာရှိတဲ့ဘာချုပ်တွေတက္ကသိုလ်မှာရှိတဲ့ပေါင်းစုဖွဲ့ပြီးတော့ accountability movement လို့ရတယ်တာဝန်ခံတော့ငါတို့ပတ်စံဘယ်လောက်သုံးခဲ့လဲအဲ့ရတွေကဘာတဲ့ပါ research ကတော့ဘယ်လောက်ဖြစ်တယ်ဘာအကြောင်းအရာတွေပေါ်ထုတ်ခဲ့တယ်ဆိုတဲ့ accountability တော့ movement ဖြည့်ရှင်းတော့ညာလည်းဒီလူကမကြည့်နိုင်ဘူးဆက်တော့ဘာဖြစ်လာလဲဆိုရတယ်ဟုတ်ပြီဆရာကြီးတို့လောက်ပဲပေးမယ်လောက်ပဲကျွန်တော်တို့ရတယ်ဒါလည်းခင်ဗျားကအလုပ်ကြည့်အောင်လုပ်ပါဆိုတဲ့အခါကျတော့သူတို့အခုဒီချေတို့ပြောနေတယ်ဗါလေချေတို့စိတ်ဝင်စားတယ်ချေတို့စကားကဖတ်တယ်လုံးဖြစ်လာထွက်လာautonomous university ဟောလာပြီးတော့အဲ့ဆရာကြီးတွေဆရာမကြီးတွေအစိုးရ30တိုင်းတော့ပေးမယ်ကျန်တဲ့ဟာမင်းတို့ကဘယ်လိုရှာကြပါလဲအဲ့ဆရာကြီးတွေဖတ်ပြီးတော့အမကဒီစာအုပ်planနေတဲ့ဘဝကနေဖတ်ပြီးတော့ industry တွေတော့ကျွန်တော်တို့တက်ကူတော့လုပ်ပြီးပါဟိုဟာပေးပါဒီဟာပေးပါပေါက်ဆက်ပြီးတော့လုပ်လာပြီးအဲ့ရတွေကဘုကလေးရပြီးတော့ဒါလေးတက်ကူကြီးပတ်လာတော့တက်ကူတဲ့ industry တွေကိုချိတ်ဆက်ပြီးတော့ industry ကလိုတဲ့ဟာလည်းတက်ကူကလုပ်ပြီးတက်ကူကလိုတဲ့ဟာလည်း industry ကလုပ်ပြီးလို့ပြန်လာတယ်ဖြစ်ဟုတ်ပြီနော်အဲ့လိုပြောင်းလဲလာတဲ့အနေထားကျွန်တော်တို့ကတော့ဖြစ်တယ်။ကျောင်းပါလေကျောင်းပါပဲ။ကျောင်းကဆရာမတွေလည်းကျောင်းပါပဲနေတယ်။ industry ကလူတွေလည်း industry ကလူတွေလည်းနေတယ်။အောက်ဆက်လို့မရှိဘူး။ဘုရားက research လုပ်တယ်တွေ့တယ် file တွေတွေ့တယ်ဒါပေမဲ့အဲ့ file တွေရတဲ့ဟာတွေကလည်း library ထဲမှာပဲအဲ့စာအုပ်တွေကအဲ့ industry ကိုရောက်ဆိုပြီးတော့ကျွန်တော်တို့တွေကအဲ့လိုအနေအထားမျိုးဖြစ်တယ်။ဟုတ်ပြီနော်။အဲ့တော့ပြောနေတာဘာလဲဆိုတော့အဲ့လိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေက quality ဆိုတဲ့ဟာကိုသိတယ် quality system ဆိုတာသိတယ်အခုကျွန်တော် quality system လို့ပြောလိုက်ရင်ဆရာမတို့မျက်စိထဲမှာမျက်စိပိတ်ပြီးတော့စဉ်းစားပြီးတော့ကြည့်လိုက်ဘာပဲမြင်တယ်ဆို ISO သိကြည့်လိုက်ဟုတ်လား quality system ဆိုတာတကယ်ကြီးတော့ဘာကြီးလဲဆိုတာ
ဒါကြီးနဲ့နဲ့ဘုဒ္ဓမင်းလားဟုတ်ကဲ့အဲ့တော့သူတို့ပြောနေတဲ့ quality system ဆိုတော့ဘာလဲဆိုတော့ကျွန်တော်တို့လုတ်ကိုင်နေတဲ့လုတ်တွေအားလုံးဟာ PDC နဲ့သွားဟုတ်လားလဲလုတ်ပဲဒူးလုတ်ပဲ check လုတ်ပဲ act လုတ်ပဲလုတ်ပဲပြန်ပြင်ပဲလုတ်ပဲပြန်ပြင်ပဲလုတ်ပဲပြန်ပြင်လဲဒီလိုလုတ်ရင်းကျွန်တော်တို့အလုပ်တွေအားလုံးအပေါ်တက်အောင်လုပ်ပါ sustainable ဖြစ်အောင်လုပ်ပါဒါကိုပြောတယ်အဲ့လုပ်တဲ့အလုပ်ကခုနပြောတဲ့တင်ကြားရေးပါလဲဒီလိုလုပ်ရစာမေးစစ်ဆေးတဲ့ assessment ပါလဲဒီလိုလုပ်ရဟုတ်ပြီနော်နောက်တစ်ခုကဒီ curriculum ဆွဲတဲ့နေရာမှာလဲဒီလိုလုပ်ရတခါလဲဆွဲထားပြီးတော့ဆွဲပြီးတော့လည်းဆက်ကားလည်းပို့ဆွဲပြီးလို့ရှိရင်ပြန်သုံးသပ်မယ်နောက်ပါလဲ weakness ဖြစ်တဲ့ area ကိုရှာမယ်ပြန်ပြင်မယ်နော်လကားလေးပြင်နေတာမဟုတ်ဘူးဘာလို့လဲသူ့ရဲ့ဒီအားရတဲ့တွေ့တဲ့ area ပေါ့ကျွန်တော်ဒီမှာတချို့ကျွန်တော်များပြောမှုလေဒီကျွန်တော်တို့ mapping လုပ်လိုက်တယ် mapping လုပ်လိုက်ပြီးတော့ရတဲ့စာမေးပွဲစစ်ပြီးတော့ရတဲ့အမှတ်တွေကနေပြန်သုံးသပ်လို့ရှိရင်ဘယ်နေရာမှာတော့အားနည်းချက်ရှိတယ်ဆိုတော့တွေ့မယ်အဲ့ဒီအားနည်းချက်ရှိတဲ့အခါကျွန်တော်တို့ကပြင်ဆင်အဲ့လိုဟာတွေအားလုံးကို quality ပြောတာအဲ့တော့အဲ့ဆိုယူရမယ်လို့ပြောဘာရှိရမလဲဆို PDC ရှိတယ် plan လုပ်မယ် do လုပ်မယ် check လုပ်မယ် act လုပ်မယ်ဒါကိုခါမှလဲသွားပြီးလို့ရှိရင်ကျွန်တော်တို့ရှိတဲ့ set နဲ့ကိုတက်လာအဲ့တော့အဲ့ဒါကိုလုပ်ဖို့အတွက်ဆိုလို့ရှိရင်ဘာလုပ်လဲဆိုတော့ခုနကပြောတဲ့ standard ဆိုတော့ဟုတ်တယ်မလားအခုကနေနေတယ်နောက်ကျွန်တော်မြင့်တဲ့နေရာကိုသွားချင်တယ်ဆိုရင်ကျွန်တော်တို့ standard ဆိုတော့သတ်မှတ်ထားမှရမယ်အဲ့တော့ကျွန်တော်တို့ standard ကိုကျွန်တော်သတ်မှတ်ပြီးတာနောက်မှလည်းအခုမှကျွန်တော်တို့ကပြောကြဆိုကြလို့ရှိသေးတယ်ဟုတ်လား national ဟိုအားနဲ့လုပ်လို့ရှိတယ်အဲ့တော့ national ကိုစောင့်နေပြီးမှဟုတ်တယ်ကိုယ်ပါလာရတဲ့ကို mechanical ဆို mechanical civil ဆို civil ကိုယ့်ဘာကို benchmark လေးလုပ်တာပါဒါတိတ်ကြီးကျယ်တဲ့ကိစ္စမဟုတ် civil ဆို civil mechanical ဆို mechanical လုပ်မယ်ပြီးလို့ရှိရင် data ထဲမှာရှိနေတဲ့ထူလောင်ကုန်ရှိတယ်လားကိမောင်ကုန်ရှိတယ်ချင်းမိုင်ရှိတယ်အဲ့တဲ့ကိုဒီမှာတော့ဘာတွေသိနေလဲငါတို့တော့ဘာတွေသိနေလဲငါတို့လည်းတော့ block ပေါ်တယ်ကိုယ့်ဘာကို benchmark လုပ်ကြည့်ပါအဲ့ဆိုခုလက်မှတ်တွေထိုးကြတယ်ကျွန်တော်တွေ့တယ်တက်ကိုတွေခုလိုပေါင်းတယ်လက်မှတ်ထိုးတာဘာလို့ပို့လဲလက်မှတ်ထိုးတဲ့ရေးချက်ကဘာလဲ what is it objective ဘာလို့မှာဘာလဲဘူးလားဟမ်ဘာလို့ဒီလာလဲမဒီကသူက holiday ကိုသွားမယ်ဒါလားဟုတ်ဘူးဘာလို့ပို့လဲ collaboration လုပ် collaborate လုပ်ဘယ်လိုနေရာမှာလုပ်ရမလဲ research မှာ collaborate လုပ်ဟုတ်ပြီအလွယ်ဆုံးဟာပြောပြတယ်အလွယ်ဆုံးဟာကိုကျွန်တော်ပြောပြတယ်ဘာလို့မလဲဒီမှာ thesis ကိုဆရာမတို့စစ်ထားတယ်စစ်ပြီးတော့အမှတ်ပေးထားတယ်တော့အဲ့ဒီလူက B ရတယ်အဲ့ဒီ B ရတဲ့အမှတ်ကိုဖြတ်လိုက်အဲ့ဒီစာအုပ်ကို check ပြီးတော့အဲ့ကြောပို့လိုက်ကြည့်ပြပါလားလောက်ရသူရှိရပြန်လာမယ် A လို့ပြောလို့ရှိရင် okay သူရှိရပြန်လာတာ C လို့ပြောရင်ကျွန်တော်လုပ်တာသိဖို့အဲ့လို benchmark ကိုလုပ်ဖို့ဖြစ်တာပေါ့ဆိုတော့ဟုတ်ပြီပထမဒီခုနယူရီးယားမှာရှိတဲ့ဟာလောက်မှကြည့်နောက်ကျဖိလစ်ပင်းလည်းလုပ်ကြည့်မယ်နောက်ပြီးလို့ရှိရင်အဲ့ဒီကနေတက်ပြီးလို့ရှိရင်ဂျပန်လောက်တော့လို့အဲ့ဒီကဆိုနောက်ပြီးလို့ရှိရင်ယူရိုပါလည်းလုပ်ကြည့်ပြီးရင်နောက်ဆုံးအမေရိကလောက်လုပ်ကြည့်အဲ့ဒါမှကိုကမပြတ်ဘူးကိုဗမာရှိတယ်ဆိုတော့ကိုသိတယ်ဟုတ်လားအဲ့ဒါတွေအားလုံးကိုခြုံပြီးတော့ပြောလိုက်ကြပါလေ quality system တော့ကျွန်တော်တို့မှာ three pillar ရှိတယ်ဟုတ်လားကျွန်တော်ဒီအဲ့ three pillar နဲ့ရလိုက် educational environment နော် program curriculum နော် program ရဲ့ဒီ planning ပါညာအားလုံးနော်အဲ့ဒါအားလုံးပါတယ်နောက်ဆုံးတစ်ခုက quality system ပတ်စံတိုင်းလို့အဲ့ဆိုဘာလို့လုပ်ခိုင်းတာလဲဆရာပဲလုပ်ခိုင်းတာဘာလို့လုပ်ခိုင်းတာဆိုရင် quality ကိုကျွန်တော်တို့နားမယ်လို့ဘယ်တက်ကူမှာ quality ကိုမတင်သေးဘူး eco မှာတင်တယ် theory တင်တယ် practice မရှိသေးဘူးလက်တွေ့မရှိဘူးအဲ့တော့လက်တွေ့လုပ်နေတဲ့လှုပ်ရှားနေတဲ့လူတွေခေါ်ပြီးတော့ကျွန်တော်လုပ်တဲ့အခါမှာအခုကျွန်တော်တို့နားလည်တယ်ဟလာပါ internet audit လုပ်တာဆိုတော့ဘယ်လိုလဲ manual ရေးတာဘယ်လိုလဲဘာညာဆိုကျွန်တော်တို့သိမလားသိလားဖြည်းဖြည်းကျွန်တော်သိလားအဲ့ဒါဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့က franchise လုပ်တယ်ပေါ့ကိုယ့်အကူမလုပ်နိုင်တဲ့အခါကျတော့ဆက်ပြီးကျွန်တော်တို့အဲ့ဒီ strategy ဝယ်လိုက်တော့အဲ့ဒီ franchise လုပ်ခိုင်းပြီးတော့တက်ကတူတွေကိုကျွန်တော်လုပ်ခိုင်းလုပ်ပြီးတော့ accreditation system မှာအောင်မြင်လာပြီနော်
အဲ့ဒီ accreditation system မှာခုနပြောတဲ့ feedback ဆိုတာရှိတယ်အောင်မြင်လာပြီဆိုရင်ခုန quality system ဆိုတဲ့ဟာကအသက်ရှင်လာပြီအဲ့ဒီအပင်ကညှောက်ထွက်ပြီးတော့ပေါက်လာပြီရှင်လာပြီအမြင့်တွေ့လာပြီဆိုရင်ခုနပြောတဲ့ ISO သူ့ဘာလို့ပြုတ်တယ်အဲ့ဒီတက်ကတူထဲမှာအဲ့ဒီ quality system တွေကြီးပြင်းလာတယ်ရှင်းတန်းလာတယ်ရလာပြီအဲ့တော့အဲ့ဒီအခုသွားနေတဲ့ဟာအဲ့သုံးခုကိုရှင်းတန်းနေတာအဲ့ဒီသုံးခုကိုတတိထားပါ category ကိုဖိပြီးတော့လိုက်နေတယ် assessment ကိုဖိလိုက်နေတယ် percent ကိုလည်းဖိတောင်းနေတယ်ဟုတ်ပြီနော် legal ဘိုင်းကဘယ်လိုရှိတယ်ခုနဘယ်ဟာကဘယ်လိုရှိတယ်ဘယ်ဟာဘယ်လိုရှိတယ်ညံ့ညံ့တာလုပ်ပြီးတော့ပေါင်းပါဟုတ်နော်โอเคဆရာဒီလိုက်ပြီဟုတ်ကဲ့ဆရာဆရာဆက်ပိုင်းနဲ့ပတ်သက်လို့ဘယ်ကြောင်းအောင်လဲဘယ်ကြောင်းလဲမေးတာမေးတာဒါဆက်ပိုင်းဘလို့တက်တယ်ဘလို့လုပ်တယ်ဆိုတဲ့ဟာဒီပေါ့အဲ့ဒါဆောင်တယ်稍微的背。为什么这场这个？这场16嘛，ว่ามินิมาบล็อกเครดิตရှိရမယ်ပေါ်ပြတာနောက်တစ်ခါအဲ့ဒီ curriculum မှာဘာတွေပါလဲ page number ဆက်ပေါ်မှာပေါ်ပြတာပြလာတယ်အဲ့ဒီဟာနောက်တစ်ခုက credit hour ကိုဘယ်လိုတွက်မလဲဆိုတော့ page number 80မှာပြထားတယ်သူက semester နှစ်ခုရှိရတယ် semester တစ်ခုကို14ဘက်ကနေ16ဘက်ရှိရတယ်one lecture 1 hour per week of lecture additional independent study of 2 hours 1 credit 2 hours per week of laboratory or workshop lecture additional independent time of learning 1 hour should be included အဲ့ဒါကို1 credit ဟုတ်ပြီနော်အဲ့တော့ဒါလေးဖတ်ထားလိုက်ဆရာနောက်ချိန်လာလို့ရှိရင်လက်တွေ့ပြပြ plus နဲ့လိုက်ပြပြ